ဇမဲတဲ့ကရိုင်လူလူအခြေပြုဘူဌာန၌ခံပြန်ကြားရေးနှင့်ပြည်သူ့ဆန်ရေးဦးတည်ဌာနနှင့်မြို့နယ်အားကစားနှင့်ကားပညာဦးတည်ဌာနတို့ပူးပေါင်း၍တောင်းသားလူငယ်များဗတ်စုံဖွံ့ဖြိုးတိုးတက်စေရန်လူငယ်နှင့်အားကစားကဏ္ဍမြင့်နေရေးအသိပညာပေးတော့ရှူကိုယခုလိုရိုက်ကူးတင်ဆက်ပေးလိုက်ရပါတယ်ဟုတ်ကဲ့ပါဦးစီးကျောင်းဖွင့်ရာသီကိုရောက်လာပြီဖြစ်တဲ့အတွက်မြို့နယ်အားကရေလှူရှားဆောင်ရွက်မှုလေးတွေကိုပထမဆုံးပြပြပေးပါအောင်ရှင်။ဟုတ်ကဲ့ပါဘူး။ကျွန်တော်တို့အားကနေဒီနေ့ရောက်ပြီးကျွန်တော်တို့မြို့နယ်အားရဲ့ဘာသာရေးကိုဆက်ပြီးနေတယ်။အားကနေဒီနေ့ဒီနေ့ကိုနားမှာကျွန်တော်တို့ကျောင်းဖွင့်ရာသီရောက်လာဖြစ်တဲ့အကြောင်းကိုအားကစားနေဒီနေ့များဒီကျက်ဒီပြည့်စုံနေရတာဖြစ်ပါတယ်။ဒါကြောင့်မို့ကျွန်တော်တို့ဒီကျောင်းဖွင့်ရာသီမှာဒီလက်ရှိမှာဆောင်ရွက်နေတဲ့အားကစားပြုခန်းကဏ္ဍအနေနဲ့မေတ္တာရှင်ရဲ့ဇာတ်ကြောင့်ဒီပုဂ္ဂိုလ်ကလာပြီးတော့ကျွန်တော်တို့အမျိုးသမီးအသက်ဆက်ကိုနေရာအမျိုးမျိုးပေါ်လို့ကြာပါတယ်စတင်ပြီးမှဆောင်ရွက်ကြရှိပါတယ်ဟုတ်ကဲ့ပါရှင်အခုလိုတင်ပွဲတွေဆောင်ရွက်ပေးခြင်းအပြင်ရရှိလာတဲ့အကျိုးကျေးဇူးတွေလည်းပြသပေးပါအောင်ရှင်ဟုတ်ကဲ့ကျွန်တော်တို့အားကစားခန်းကဏ္ဍမှာအနေနဲ့ကတော့ကျွန်တော်တို့အားကစားပြုလုပ်ခြင်းတွေပေါ့နော်ကျွန်တော်နိုင်ငံကုန်သောအားကစားသမားများဖြစ်လာတယ်ယူနယ်လေးတွေခန်းလေးတွေတိုင်းလေးတွေနေရာမှာနိုင်ငံကုန်သောမြန်မာလူတွေအားကစားသမားတွေလည်းဖတ်ပေါ်လာနိုင်တဲ့ကျွန်တော်တို့ကြောင်းပေါင်းတွေအသက်ဆက်ကိုနေရာအမျိုးမျိုးပေါ်လို့ကျန်ဝင်ရအောင်လို့ကျွန်တော်တို့ပြန်ဆောင်ရွက်ပေးရစီဖြစ်ပါတယ်။ဟုတ်ကဲ့ပါရှင်။ဆက်လက်ပြီးတော့မှဆောင်ရွက်သွားမယ်လုပ်ငန်းတွေရှိနေတယ်ဒီပြစီ။ဟုတ်ကဲ့ပါခင်ဗျာ။ကျွန်တော်တို့ဒီကျောင်းဝင်တဲ့ကြာလို့ရောက်လာပြီးဖြစ်ကြောင်းလို့ကျွန်တော်တို့ကျောင်းဒီမှာကျွန်တော်တို့အာဘကနဲ့ဒီနေရာကိုပြန်ဆောင်ရအောင်နဲ့ကျွန်တော်တို့ဒီနေရာအပြင်ညာဘုရားဝင်ညာအာဘကနဲ့တဆိုင်နဲ့ဘုရားဝင်ညာနဲ့ကျွန်တော်တို့ကျောင်းဒီမှာဆောင်ရွက်ပြီးတော့ဘုရားဝင်ညာလေးပြုလုပ်ဆောင်ရမှာဖြစ်ပါတယ်။အဲနောက်ကန်းကဏ္ဍဒီနေရာတော့ကျွန်တော်တို့ကျောင်းဒီမှာအာဘကနဲ့ဒီနေရာအာဘကနဲ့လူအများနဲ့တို့ပြဆက်ဆက်နေတဲ့အတွက်ကြောင့်မို့လို့ဘောလုံးတင်တဲ့ဒီလိုဖြစ်တင်တဲ့ဒက်စတင်တဲ့များလို့ကျွန်တော်တို့အဆက်မပြတ်ဆက်နေတော့မှာဖြစ်ပါတယ်ခင်ဗျ။ဟုတ်ကဲ့ပါရှင်။အဒီကုန်းချုပ်အနေနဲ့ရှင်းဆက်ပြောကြားလို့ရမယ်ရှင်းနေပြောချပြပါမယ်။ဟုတ်ကဲ့ကျွန်တော်တို့ဒီမဲခင်းတို့ရဲ့အားရတာပြည်အောင်ဥက္ကဏအနေနဲ့ဒီလိုဒီမြန်မာနိုင်ငံကိုသောအာရဒမာများဆက်ပေါ်လာနိုင်လို့အကြောင်းအပြီးပြီးမှဒီလိုကျောင်းအကြောင်းတွေကအာဘကနဲ့ပညာရေးကအများကြီးပြည့်စုံတဲ့ရှိနေတဲ့အတွက်ကြောင့်မို့လို့တင်နေရတဲ့အဆင်မပြေဖွင့်လို့သွားနိုင်အောင်ကျွန်တော်တို့ဆောင်ရွက်သွားမှာဖြစ်ပါတယ်။အားကစားခန်းကဏ္ဍအနေနဲ့ရတော့ဒီကျောင်းသားကျောင်းသူလူငယ်မောင်မောင်များအနေနဲ့သူတို့နဲ့လူငယ်လူတော်လူကောင်းများဖြစ်ဖို့ရတဲ့ပညာရေးပေါင်းဖို့ပဲဒီပတ်စုံသူတို့ကိုတက်တဲ့ပညာရေးရောအားကစားရောပတ်စုံသူတို့တက်တဲ့ကျောင်းသားကျောင်းသူများဖြစ်အောင်နိုင်ငံရဲ့ကုန်ဆောင်နိုင်တဲ့သူတို့တက်တဲ့လူတော်လူကောင်းများဖြစ်အောင်ကျွန်တော်တို့အားကစားနေတာပြည်အဦးဌာနအနေနဲ့ကျောင်းသားကျောင်းသူများနဲ့မြန်မာမင်းအနေနဲ့အဲကျောင်းဆောင်မှာပါကျွန်တော်တို့အားကစားဖို့လည်းထူးဆန်းထင်ရရမယ်ကျောင်းဆောင်များလည်းထူးဆန်းထင်ရပညာပညာရေးမှာလည်းထူးဆန်းထင်ရတဲ့လူတို့လူကောင်းများဖြစ်ဖို့ရအတွက်တိုက်တွန်းလိုပါတယ်ဟုတ်ကဲ့ပါဟုတ်ကဲ့ပါကျွန်တော်တို့ဒီခုလိုပါနော်လူငယ်နဲ့အားကစားကဏ္ဍမြင့်တင်နေတဲ့အချိန်လူငယ်တွေရောအားကစားကဏ္ဍနဲ့သွားပြီးတော့မှသူတို့ပတ်စုံထူးချွန်ဖို့ကျွန်တော်တို့ပြင်ဆင်ဆောင်ရွက်နေတယ်နိုင်ငံတော်ကလည်းတိုက်တွန်းအားပေးနေတယ်ကျမတို့ကအကြောင်းစာအပြင်ဒီပညာရေးမှာထူးဆန်းသလိုဗတ်ဆောင်မျိုးထူးချင်မှုလူချင်းလူရင်တရားဖြစ်လာဖို့เนาะအတွက်ဆိုလို့ရှိရင်အားကစားကဏ္ဍဟာလည်းဟိုမဖြစ်မနေကျမတို့ဆောင်ရွက်ရမယ့်ကဏ္ဍတစ်ခုနေအရေးပါလာပါတယ်အဲကြောင့်မို့လူငယ်တွေကအားချိန်မှာမိမိတို့ရဲ့အားလက်ချိန်မှာအဲအင်တာနက်တယ်လီဖုန်းတွေကိုအသုံးပြုနေတာမျိုးတွေမဟုတ်ပဲเนาะမိဘကိုကူညီချင်တယ်ကူညီမယ်အကြောင်းစာကိုလုပ်ချိန်လုပ်ပြီးတော့မှအားကစားကဏ္ဍမှာလည်းထူးချွန်တဲ့အောင်ဆောင်ရွက်နိုင်ဖို့အတွက်ဟုတ်လို့အကဦးစီးဌာနနဲ့ချိတ်ဆက်ပြီးတော့မှတော်ရှိုးဆောင်ရွက်ခြင်းဖြစ်ပါကြောင်းတင်ပြလိုက်ရပါတယ်ရှင်ဒီတရေကိုရမဲသိန်းခရိုင်ပြန်ဆက်ဓာတ်ပုံကျွမ်းကျင်နှင့်ဇဝင်းအောင်မှပြပို့ပါတယ်